You need. เราเรียกตอนไหนเป็ดตัวตายอันนี้ก็ยูริยาเนี่ยมาสุยาโรกาวันตาเสียอะไรมาแฟนเดียวเป็ดตัวตายอันนั้นชิ้นนี้ตุ้มีมาบัวกูยัดดีลูยาเราไม่เอาไปแฟนเดียวกูยัดดีไปด้วยเลยบัวกูยัดดีลูยาเลยสุดเลยกางซงตัดติดคู่บ้า ดัมบูเจมตูบ่าวรอที่เกิดยับไปครับเองแต่เมื่อเช้าเราเจอตัวไหนเบ็ดตัวตาท้องอาจารย์เราเลยยูริอาเยาว์ละเร่แต่เมื่อเช้าเราเจอตัวไหนเบ็ดตัวตาท้องอาจารย์เราเลยยูริอามาเบ็ดยูริอาอยู่ชิงยาบีโร่ตุนเองยังยาบีเร่เกิดบีดูฟุกุตุยุชิงกายาสิตัวละ ก็ยุ่งยากวะยุ่งยากอะมันมีอนุปัญญาเราด้วยมันมีเยาวันซาด้วยเชนียะอันอาณาชินีเนี่ยผู้บังวาร์เรสูเร่เซนจิฮามะแม่งมูสุรากูยาตาอะไรเด็ดแต่เด็กก่อนตะกูบะมันมีอนุปัญญาเราแม่งเนี่ยส่วน เป็นยามาเป็นพี่ๆเราสาลุยามาเลยอ่าก้องซงตัดติดมาทุกปีนี้เดี๋ยวนุบินยังวันซาบอันนี้ก็การอ่ะอแมนเดียเนี่ยมวยเนี่ยอแมนเดียเนี่ยกูเนี่ยอแมนเดียเนี่ยทิมบอจอจามุเนี่ย เลยเลยจ้าจีอาณาชินีเนี่ยบ้ามากงยามเองอาณาชินีเนี่ยบ้ามางวยามเองอาณาชินีเนี่ยบ้ามาจอจามุยามเองอาณาชินีเนี่ยบ้ามาตั้งวันยองเลยสุดเลยดูข้อตัวหลังไล่ตัวมันนี่ก็ได้แค่นั้นคือเป็นพี่ปาร์ตี้ ก็ฮะฉะนั้นเราอแมนเดียไปต่อตาซีเรียนี่เป็นอาชีพดาวน์ด้วยนะกงยุ่งยากนะมีอุตุลายด้วยเลยกงยุ่งยากวะอแมนเดียกูชิมยานูดุนยาด้วยเลยกงยุ่งยากวะอัมบาเตียเนี่ยอาณาชินีกูมาลุล่าดุนยาด้วยเลยกงโซ่ยาเสียตระการกูบ้า
အနာရှင်နဲ့ပေါင်းမှအဆင်ပြေမယ်ဆိုတဲ့အတွေ့အခေါ်ကြီးကိုတော်လှန်ဖို့လိုအပ်ပါလေ။အဒီလူ간စားအလွာအသေးသေးမှရှိတယ်။ဒီများအလုံးအတွက်စဉ်းစားစေရမှာ။သို့တော်လေ။အမှန်တရားကိုရက်တည်တဲ့အခါမှာတော့ထိသလိုမချောမွေပါဘူး။ခါတီးရဲ့အတွေ့အကြုံတွေတော့အများကြီးခံစားရပါလေ။ဒီကြတာကတာမကူလာတဲ့တာကူရင်းနဲ့စာရင်တော့ဂုံယူစရာပါ။အဲကြောင်မနေ့ကတာရုပ်ဆောင်တိုင်းတောင်းရုပ်ဆောင်တဲ့ရုပ်ရှင်ကယူရီးယားနိုင်ငံမှာအကယ်ဒမီဆိုရတဲ့တော်လည်းဒီကဘောမမရအလုပ်ကူစားကိုကြောင်ကြောက်လို့ပါပါအဓိကကတော့1988အတွေ့မျိုးတွေ့ရင်တော့ဒီအနာရှင်နဲ့ပူပေါင်းတဲ့လူများအတွက်မှားပြီဆိုတာကိုကျွန်တော်ပြောချင်တာပါ1988ပုံစံနဲ့ချိန်တိုင်းငါတို့ကပူနေပြဲကြားနေပြဲနဲ့အနာရှင်နဲ့ပေါင်းတဲ့လူတွေကပဲအဆင်ပြေမယ်ဆိုတဲ့အဲ့ဒီကအကုန်ကြီးအောင်ကျော်ရွှေရှင်ပြုဆောင်ညုံဝင်းတို့လူမျိုးအတွေ့မျိုးတွေနဲ့ဆက်သွားမယ်ဆိုရင်တော့အဲ့ဒီလူတွေအတွက်အမားကြီးမှားလိမ့်မယ်ဆိုတာကိုကျွန်တော်ကပြောကြားလိုပါတယ်။ထောက်ပြပြောဆိုလိုပါတယ်။ဘာဖြစ်လို့လဲဆိုတော့အခုလက်ရှိဒေါ်လာရေးဟာအာဏာရှင်တွေရဲ့နှိမ်ကုန်ဖြစ်နေလို့ပါ။1988အစဉ်စားမျိုးနဲ့စဉ်းစားလို့ကတော့ဒါကိုယ်တမိုင်ကိုရေးကြတာလားဖြစ်ပါတယ်။အချိန်တန်ကြာမှသာတဲ့အချိန်မှာလာရောက်ကူးတဲ့ဒါကူးလူမျိုးမဖြစ်မိစေဖို့အချိန်မနှောင့်သေးတဲ့အချိန်မှာစဉ်းစားဖို့အတွက်ဒါအကောင်းဆုံးနောက်ထပ်အချိုးကွေးတစ်ခုပါမှန်ပါလေလူဘွားဆိုတာမိမိရဲ့လက်ရှိအနေအထားကိုအချိန်မပြတ်နေထိုင်နိုင်ဖို့ကြော်လွားနိုင်ဖို့ဝီကြီးလိုအပ်တာပါဝင်ဝီလိုတာပေါ့အဲ့တော့အဲ့ဒီကြော်ကြားမှုနဲ့ငွေဝင်ဝီကိုအနာရှင်များနဲ့အတူပူပေါင်းပြီးဒီကျွန်တော်တို့အမှန်တရားဘက်တော်သားများကိုဟိုဆက်တင်ပြီးပြောဆိုတဲ့ရေးသားများပြောဆိုတဲ့လှုပ်ဆောင်မှုများဆက်စုပ်တဲ့ချင်းများဒီဇဝင်ကန်ဒီဇက်ကျွန်းတွေအတလုံးတွေဒါကျွန်တော်တို့အထူးသတိပြုဖို့လိုတယ်ဆိုတဲ့အကြောင်းကိုလည်းထောက်ပြပြောဆိုလိုပါတယ်အသိတို့ထင်သလိုကျွန်တော်တို့မျိုးဥတော်လိုင်းရေးဟာဒီအာနာရှင်တွေကိုဆက်လက်ရည်တည်ွယ်ပေးတော့မှာမဟုတ်ပါဘူးဒါဒီကျွန်တော်တို့အရှိတရားပါမြန်မာနိုင်ငံကိုအသိတို့တကယ်ဒီမိုကရေစီလိုချင်တယ်မြန်မာနိုင်ငံကိုချမ်းသာသောနိုင်ငံဖြစ်စေချင်တယ်မြန်မာနိုင်ငံကိုတာဝါတာယာဝပြောတယ်တာယာသောလူပောင်ဖြစ်ချင်တယ်ဆိုရင်ဒီအာဏာရှင်တွေမရှိတော့မဲ့အချိန်ကာလကိုမျှော်ယီပြီးတန်တာကြီးစေကြပါလေအဲ့ဒီအချိန်ရောက်လာတဲ့ခါကျရင်အသိတို့ရဲ့ပြောဆိုမှုတွေအသိတို့ရဲ့လုပ်ရည်တွေကြောင့်အသိတို့နောင်တရမှာဆိုတဲ့အတွက်အချိန်မီပြီးတဲ့ဆိုတဲ့အကြောင်းကိုကြားလိုက်ရပါတယ်မင်္ဂလာပါကျေးဇူးများအိတ်တင်ပါတယ်